မိတိလာကံမဲ့ဖောက်ကောက်ခဲ့ပါဆိုတဲ့သင်းလေးကိုကျွန်တော်တီးပြပါမယ်။နော်ကလေးချော်တဲ့တီးပေါ့။ဒါလည်းသမီးလေးတို့ချော်တဲ့တီးပေါ့နော်။ transport plus 2လို့ထားပါဒီကီးဆိုတော့နော်ကျွန်တော် C နဲ့ပဲတီးမယ်လို့လည်းကူ။နော်ကျွန်တော် melody လုံးောက်တီးနည်းလေးကိုကျွန်တော်တီးပြပါမှာပါ။အဲ့တော့5 1 1 5 1 1ကမှ5အောက်မှာအဆက်ကလေးပါတယ်။အဲ့တော့ကျွန်တော်ဒီမှာဒါဘာမှအဆက်မပေါ့ဒီမှာအဆက်ပါတယ်เนาะကျွန်တော်ရေးထားတယ်ဒီဘက်မှာအပေါ်မှာအဆက်ပါဒီဘက်မှာကျတော့တပတ်တက်တဲ့ဆိုလည်းငါးချောက်ကအောက်မှာအဆက်ပါမယ်ဒါအပေါ်မှာအောက်မှာအဆက်မရှိဘူး middle ဒီဘက်မှာကျတော့အပေါ်မှာအဆက်ကလေးတွေပါမယ်ဟုတ်ပြီဒါမြင့်တော့ဒါနှိမ့်တော့ဒါပုံမှန် middle အဲ့တော့တီးမယ်ဒီပြန်နှိမ့်တော့5အောက်မှာအဆက်တစ်ဆက်ပါတော့5 1 1ဘာမှနှုတ်တွေတန်ဖို့တွေ crochet တွေကိုယ်ပါတယ် semi bridge တွေမသိလဲရပါတယ်ကျွန်တော်စာဖတ်ပြီးတော့ရင်တီးလို့ရတယ်เนาะလွယ်လွယ်လေးပါစာဖတ်ပြီးတော့တီးအောင်မယ်စာဖတ်တဲ့ငါ့အပြင်ငါးနေမယ်တစ်ကိုအပြင်တစ်နေမယ်ဒါဆိုရင်တန်စလေးတွေတဖြည်းဖြည်းပေါ်လာမယ်တချင်းကိုတော့ကြာဘူးနားကတော့ရှိရမှာပေါ့နော်နှုတ်ဆိုတော့နည်းနည်းဝေးတော့ပိုဆိုးတော့မှာပေါ့နော်ကျွန်တော်ခုပြောနေနေစနစ်ကတချင်းကိုတော့ရနေတယ်လို့ပေါ့ဗျာမတိတတ်ဘူးဗျာဘာမှမသိဘူးနားမလဲဘူးကျွန်တော်စာဖတ်သလိုတီးမယ်နော်စာဖတ်သလိုပဲတီးပြသွားမယ်တချင်းကိုဘာမှနားမလဲဟုတ်ပြီဘာမှနားမလဲရတယ်sorry အရှင်းကိုနားလေတယ်အဲဒီအေးမတိတဘူးဟုတ်ပြီမတိတဘူးရတယ်လက်တွေခလုတ်တိုင်းပြီးမှပြန်မယ်เนาะကြုံလက်လက်နဲ့ကျွန်တော်တီးသွားမယ်တန်းတဲ့ထွက်သွားရင်တော့လူတွေပြောကြတာပဲเนาะလူများစုကဟာငါတီးတာဒီရှင်းတန်းတွေထွက်သွားတဲ့ဟာဆိုရင်တိတ်ကိုပြောကြရတယ်ကျွန်တော်ကိုယ်တိုင်လည်းလို့ပြောခဲ့တာပဲအဲ့တော့ဘောတီးပြမယ်အဲ့တော့ဒီပြန်နေတော့ငါးရဲ့အောက်မှာ select set ပါကျွန်တော်ဒီငါးကိုတီးမယ်ငါတီးတီးတေခွန်ချောက်ခွန်တေငါတေတေချက်တေခွန်ချောက်ခွန်တေချက်ခေါ်တုံးတုံးတုံးလေးတုံးလေးနေငါချက်တေနေတုံးတေနေတုံးလေးတုံးနေတုံးနေတေခွန်ချောက်ခွန်ငါငါတေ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 ခွန်ချောက်ခွန်တေချက်နော်တပြန်နေတော့9နဲ့3 5 5 3 5ဟောဒါကျွန်တော်အကောင့်ဒီမှာပွင့်နေလို့နော်5 3 5 1 1 3 1 1 0 5 6 1 1 0 6 0 1 1 3ချက်ချက်ချက်5 4 3 1 1 0 5 6ချက်3ချက်စာသားလွဲသွားတယ်ဆိုလိုတော့ကီးချိန်ပြီးတော့တီးသွားတယ်ခင်ဗျာ A flat key ကိုချိန်သွားတယ်နော်ဒါကြီးတော့တီးမပြတော့ဘူးเนาะဒီက melody လေးပေါ်ရင်ဒီ melody လေးကိုသုံးလေးခေါက်ကြော့မယ်စာသားလေးပြောင်းသွားမယ်တန်းတန်းတူမယ်ဒါလေးကိုတီးတဲ့သွားဆိုအဆင်ပြေပါပြီလူတွေရမ်းဝမ်းသာကြတယ် C chord เนาะ1 3 5 1 3 5 G chord အဲ့တော့ကျွန်တော်5 1 3တီးလိုက်အောင်ကဲ5 1 3 5 1 3 C chord ပြီးရင်5 9 5 9 G chordC ပြန်လာမယ် E minor လွဲပါတယ်5 3 5 3ဆို E minor เนาะပြီးရင်မကြီး C ကိုလုတ်ခိုင်းလိုက်ပေါ့မရွှေလိုက် D minor ဖြစ်တယ်6 1 4 6 1 4ဆို D minor ပါခင်ဗျာပြီးရင် G C D minor G C A minor ဆို6 1 3ပါ E minor လည်းသိပြီ D minor လည်းသိပြီကုံပြီ chord တွေကုံပါပြီခင်ဗျာကျွန်တော်တို့တီးရင် left sound လေးနဲ့ဒီမယ် ballad groove တွေကကျွန်တော်တို့ seminar page 1 2 3 seminar page 3မှာရှိရ left sound တက် e ကိုနှိပ်လိုက် tempo ဘယ်လောက်လဲ85 85ကိုရွှေ့လိုက်ပါ transport plus 2 okay accompaniment ဖွင့်မယ်ဒါဆိုရင်တီးလို့ရပါပြီ okay ဘယ်လိုကြောင့်ညွှန်လိုက်ပါခင်ဗျာနားမလဲကျွန်တော်ပြန်မေးပါ